ဲလာပါပြီဒီနေ့တော့ပဲလင်းမွေသီးခေါ်ဘလုံးသီးနုနုလေးနဲ့ဝက်နှံယိုးလေးကိုမဆလာလေးနဲ့အုပ်ပြီးစီပြန်ဟင်းလေးတစ်ခွက်ကျွန်တော်လာပြီးတော့မျှဝေပေးသားမှာဖြစ်ပါတယ်ဒီချက်နီးလေးကိုမကြည့်ရှုခင်မှာနောက်တင်ဆက်မယ့်ဗီဒီယိုအသစ်တွေကိုလည်းလက်မလို့ရအောင်လို့ like share နဲ့ subscribe နဲ့တော့ပြို့တောင်းဆိုချင်ပါတယ်ခင်ဗျာပြင်သေးရတယ်အနုငုံတော့တော်တော်လေးမိုက်နုနေစားကောင်းလို့ဟွန်းပြင်ကျက်သွန်ထောင်းချစ်ချင်နေရဒီနေ့တော့ကျွန်တော်ဈေးသွားရင်လည်းဘုံလုံးသီးသေးတွေတွေ့ပါတယ်ကျွန်တော်တို့ဒီသားမှာကြာတော့သူ့ကိုပဲလင်းမွေသီးလို့ခေါ်လို့ရှိပါတယ်เนาะဒီမှာကြာတော့ကျွန်တော်အကင်းလေးရထားပါတယ်အကင်းလေးကြာတော့ပို့ပြီးတော့အရသာရှိပြီးစားလို့လည်းကောင်းပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့သူ့ကိုကြာတော့အချောင်းရှိရှိလေးအနေနဲ့ជីကြီးလေးတွေတွေ့ရမှာဖြစ်ပါတယ်เนาะရလာတဲ့ဘုံလုံးသီးတွေကိုရေရင်နဲ့တေချာလေးတန့်စင်အောင်စေးပွားလို့ရှိရင်တော့ကျွန်တော်ဘယ်လိုဆက်လုပ်မလဲဆိုတော့ဖင်တဲ့ခေါင်းလေးနဲ့ပဲလာပြီးတော့ဖြတ်ပါမယ်เนาะအလုံးဝရမ်းသေးတဲ့အတွက်ကြောင့်အလေးအိုက်နေပိုင်ဖြတ်မှဆိုလို့ရှိရင်တတိလေးပဲကြံတော့မှာမို့နောက်ထပ်ကျွန်တော်ကြတော့ဝက်နှံယိုးလေးတွေကိုသုံးထားပါတယ်တကယ်လို့ဝက်သားလေးနဲ့ချက်မှဆိုရင်ချက်လို့ရသလိုပဇွန်လေးနေနဲ့လည်းချက်ရင်ပို့ပြီးတော့အရသာလည်းရှိပါတယ်เนาะပဇွန်ရဲ့အရသာလည်းချိုးဘလုံးသေးရလည်းချိုးဆိုတော့ပို့တော့ကောင်းသေးတယ်ဝက်နှံယိုးလေးတွေကိုတန့်စင်အောင်စီးပွားလို့ရှိရင်နောက်ထပ်ကျွန်တော်ဆွနှင်းမုတ်လေးအနည်းငယ်လာပြီးတော့ထည့်ပါမယ်ပြီးလို့ရှိရင်တော့အငံအတွက်အရသာကိုကြတော့စားလေးနည်းနည်းလေးနဲ့လုံးပြီးတော့နေထားပေးရမှာဖြစ်ပါတယ်เนาะတကယ်လို့အချိုမုတ်တွေပါရောနေချင်တယ်ဆိုရင်လည်းရောနေလို့ရပါတယ်ဟင်းချက်မဲ့အနည်းကိုကြတော့ကျွန်တော်ကျက်သွန်မြူကျက်သွန်နီကိုတုံးထားပါတယ်အနက်မမွေးလေးပူကြိုက်တယ်ဆိုလို့ရှိရင်တော့ဂျင်းတွေပါထည့်ထောင်ထားပေးလို့ရပါတယ်เนาะစီပူလာလို့ရှိရင်ထောင်ထားတဲ့ကျက်သွန်မြူကျက်သွန်နီလေးတွေကိုစီကြက်တက်ပေးရမှာဖြစ်ပါတယ်เนาะဒီနေ့စီဦးကြတော့ကျွန်တော်အများကြီးမထည့်ထားပါဘူးနောက်ထပ်ထိုက်ပြီးတော့ထွက်လာမယ်ဝက်နှံယူကအစီလေးအတွက်အစီလေးကိုရှော့ပြီးတော့ထည့်ထားပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဆွနင်းမုတ်လေးနည်းနည်းပြန်ထည့်ပါမယ်နောက်ထပ်အယောင်တင်မုတ်ခေါ်အစိမ့်မုတ်လေးထပ်ထည့်ပါမယ်နော်ဆက်ဆက်လေးပါကြိုက်တယ်ဆိုလို့ရှိရင်ငုပ်ဒီအချောက်တောက်ဒါမှမဟုတ်လို့ရှိရင်အကြက်မုတ်လေးပါရောပြီးတော့ထက်ချက်နိုင်ပါတယ်နော်ကျက်သွန်မြူကျက်သွန်နီအနှံ့လေးမွေးလာပြီဆိုလို့ရှိရင်တော့အသားအရသာနယ်ထားတဲ့ဝက်နှံယိုးလေးတွေကိုလာပြီးတော့ထည့်ပါမယ်เนาะတကယ်လို့ဝက်သားမစားတဲ့သူတွေဆိုလို့ရှိရင်ဒါကိုကျက်သားနဲ့ပြောင်းချက်ချင်တယ်ပြောင်းချက်လို့ရပါတယ်เนาะအသားလေးတွေထည့်ပေါ်လို့ရှိရင်နောက်ထပ်ဒီအသားလေးတွေအနည်းငယ်ကြော်သလို၆သွားအောင်လို့ရေမထည့်ဘဲနဲ့အဖုံလေးပိတ်10မိနစ်လောက်ကျွန်တော်တို့တည်ထားပေးရမှာဖြစ်ပါတယ်เนาะတတ်မှတ်ထားတဲ့အချိန်ပြည့်သွားပြီဆိုလို့ရှိရင်တော့အဖုံလေးဖွင့်ပြီးအပေါ်အောက်နောက်ထပ်တစ်ခါလောက်ပြန်မွေပေးလိုက်ပါเนาะအခုဆိုလို့ရှိရင်အသားလေးလည်းနည်းနည်း6လာပြီတင်းလာပြီဆိုရင်တော့ငေးစုံဆေးရည်လေးထပ်ထည့်ပေးလို့ရပါပြီရေဘူးအများကြီးမထည့်သေးပါဘူးเนาะဒီတစ်ခါမှာတော့အရသာအတွက်ကြတော့ကျွန်တော်အသားမုတ်လေးနည်းနည်းထပ်ထည့်တယ်ပြီးလို့ရှိရင်ကြိုထားပြီးသားငပိရေကြိုလေးထပ်ထည့်ပါတယ်เนาะကျွန်တော်တို့ထည့်လိုက်တဲ့အရသာတွေအားလုံးနှံ့သွားအောင်လို့အပေါ်အောက်တစ်ခါလောက်မွေပွားပြီးဆိုလို့ရှိရင်တော့အဖုံလေးပိတ်ပြီး10မိနစ်လောက်ထပ်ချက်ပါမယ်နော်ကျွန်တော်တို့တတ်မှတ်ထားတဲ့အချိန်ပြည့်သွားပြီးဆိုလို့ရှိရင်တော့အဖုံလေးဖွင့်ပြီးအရသာမြည်ပေးလို့ရပါပြီနော်အရသာတွေအားလုံးအဆင်ပြေပြီဆိုမှကျွန်တော်တို့ပန်လင်းမွေသီးခေါ်ဘုံလုံးသီးလေးတွေကိုလာထည့်ပေးလို့ရပါပြီနော်တကယ်လို့အရေးလေးနည်းနေမယ်ဆိုလို့ရှိရင်တော့ရေလေးထပ်ထည့်ပေးလို့ရပါတယ်နော်ကျွန်တော်ကြတော့နောက်ထပ်ရေလေးအတင့်တင့်လေးထပ်ထည့်ထားပေးပါတယ်နော်ရည်လေးကိုအတင်းတင်းလောက်ထည့်ပွားလို့ရှိရင်တော့နောက်ထပ်ကျွန်တော်ထုတ်ပြထားတဲ့ဇပင်လေးနှစ်ချောင်းလောက်ထပ်ထည့်ပါတယ်เนาะအမွေးကြိုင်ကြတော့ကဲဒါဆိုရင်အဖုံလေးပိတ်ပြီးတော့ဘုံလုံးသီးလေးနွမ်းပြော့လာတဲ့အထိထိုက်ပြီးတော့ချက်ပါမယ်เนาะဘုံလုံးသီးလေးဒီအခုလိုမျိုးနွမ်းပြော့လာပြီဆိုလို့ရှိရင်နောက်ထပ်အမွေးကြိုင်မဆလာလေးပါထပ်ထည့်ချင်တယ်ဆိုရင်ထပ်ထည့်လို့ရပါတယ်ကျွန်တော်ကြတော့မဆလာအမွေးလေးထပ်ပြီးတော့ထည့်ထားပါတယ်เนาะဒီနေ့သူ့ကိုဘာလေးနဲ့တွဲစားမလဲဆိုတော့ကျွန်တော်တို့အလိုက်ဖက်ဆုံးဖြစ်တဲ့ထူတာငါးလေးရဲ့ကြက်သွန်လေးရဲ့ရှောက်ရွက်လေးရဲ့ချစ်ချင်းလေးတုတ်ထားပါရယ်เนาะကဲအခုဆိုလို့ရှိရင်တော့အနံ့မွေးပြီးစားလို့ကောင်းတဲ့ဘုံလုံးသီးဝက်နှံယူဟင်းလေးစားလို့ရပါပြီဗျစားလို့ရပါပြီဒါအတုတ်လေးထူနာငါးကိုတုတ်ထားဆက်နေနေယူလိုက်တော်ရစားတော့ကောင်း
爹爹的弄弄弄就找你卖弄你撒高了嗯别人家懂糖这千人呀这老子是马家多别人没的好了就你大爸爸大蒙的人蒙蒙的哦耶大蒙的呀嗯杨沙高的心里我加一沙边了吗沙边还是第一家的好了我们拿他不留的马上就塞不了对吧你不留的我站在这里说的是我们好吗站在这里也可以吧好了我接触电话了拜拜没有